အားလုံးပဲမင်္ဂလာပါယနေ့သာသနာတော်နှစ်2566ကောဇာတက္ကရာ1385ခုနှစ်ကဇုံလဆန်း14ရက်ခရစ်နှစ်2023မေလ2ရက်အင်္ဂါနေ့ညချမ်းကာလဖြစ်ပါတယ်ဘုန်းကြီးများစီမအချုပ်နေတဲ့ရန်ကုန်တန်းဒေသကြီးမြန်ကုန်မြို့နယ်အမှန်9ရက်ွယ်ကြောက်ရည်တွင်ကေတုမတီလန်းအောင်ပြေအချမ်းကေတုမတီကျောင်းတိုင်မှာယနေ့အရုံစွမ်းစက္ကလူတန်းကြတဲ့ကုသိုလ်ရှင်တွေကတော့မိခင်ကြီးဒေါ်အောင်မမော်အမှုထားပြီးတော့ဒေါက်တာဥဖုံဝင်းဒေါ်ယူစာမော်ထွန်းမိသားစုတို့ရဲ့ဒါလာစင်မြေကြီးတော်မှာမောမွေးနေ့အကြောင်းပြုကောင်းမှုဖြစ်ပါတယ်ထိုကားမှာလာစဉ်လူနေကြအတိုင်းပဲသီရိတ္တမဒုက္ခအောင်ပြေဆန်သုံးသက်သိန်းချောင်းတော်ကြီးအလူကျန်5000လှူပါတယ်နာဘုန်းကြီးတို့ဒေါက်တာဥဖုံဝင်းဒေါ်ယူစာမောထွန်းတို့မိသားစုဟာနှစ်ဖက်မိခင်ကြီးတွေပေါ့နော်ဒေါက်တာဥပုံဝင်းရဲ့မိခင်ကြီးဖြစ်တဲ့ဓမ္မကြီးဒေါက်ခင်သန်းနွေပေါ့လေဒေါ်ယူစာမော်တွန်းရဲ့မိခင်ကြီးဖြစ်တဲ့ဒေါက်ဥမာမော်ပေါ့မိခင်ကြီးနှစ်ဦးကိုအမှုထားပြီးတော့ဒီကျောင်းတိုင်းမှာရောက်လာတဲ့အသည့်တန်ဃာတော်ကြီးရောက်လာပြီဆိုတာနဲ့ပြိခိယအတုံးဆောင်အစုံလှူဒန်းလာခဲ့တာကြာပါပြီ။နောက်ဘုန်းကြီးတို့ကြောင်းကထိန်မတည်ပြီးတော့လှူခဲ့ကြောင်းတိုင်မှာသီရိတုခအောင်စုဇန်စီတော်ကြီးတည်ထားတော့လည်းပဲလိုအပ်ချက်မရှိရလေအောင်လှူဒန်းဆောင်လျှောက်ခဲ့တာရှိပါတယ်။ဒါကြောင့်မလို့ဘုန်းကြီးတို့ဒီမိခင်ကြီးနှစ်ဦးမိခင်ကြီးတော်ခင်သန်းတွင်နဲ့မိခင်ကြီးတော်ဦးမမော်တို့ကိုဒါအမှုထားပြီးတော့ဒီမနေ့ပြန်ကြလို့ရှိရင်လည်းပဲကဆုံလာပြည့်ဒီဗုဒ္ဓနေ့မှာမိခင်ကြီးရဲ့မွေးနေ့ကဒီနေ့နှစ်ရက်မနေ့ပြန်က3ရက်ဆိုတော့နီးကန်တာဗောလေဒါကြောင့်မနေ့ပြန်မှာဘုန်းကြီးတို့ကြောင်းတိုင်းရဲ့နှစ်စဉ်ကျင်းပနှစ်စဉ်လာစဉ်ပေါ့နော်ကျင်းပနေတဲ့အခါတော်နေ့ဒီကဆုံလာပြီဘုရားနေ့အခါတော်နေ့အခါတော်နေ့ရတော့လာစဉ်ကျင်းပလျက်ပါအဲ့ဒီအခါတော်နေ့မှာဘုန်းကြီးတို့ကဆုံလာပြီမဟာဗုဒ္ဓအခါတော်နေ့တို့ဘုန်းကြီးတို့သုံးလိုက်ပါတယ်ဘာဖြစ်လို့မဟာဗုဒ္ဓအခါတော်နေ့လို့သုံးရတယ်ဆိုရင်ဘုန်းကြီးတို့မနေ့ပြန်လဲထပ်ပြောမှာပါညစွာဘုရားဆိုတာဟာနကုရှိနဆုရှိပါတာမတံဗုဒ္ဓနဲ့ပစ္စေကဗုဒ္ဓလို့နဆုရှိတာမတံဗုဒ္ဓဆိုတာကိုယ်တိုင်သိအများကိုလည်းသိစေတယ်ပြောရရင်ပါရမီဖြည့်ရတာလဲ၄သိန်းချီကဘာတသိန်းအနည်းဆုံးလောကသားတွေအတွက်အကျိုးများတယ်ပေါ့လေပြည့်ဝအကျိုးများတယ်ပါရမီရှိတဲ့ပုဂ္ဂိုလ်တွေအများကြီးကိုအဲကဲတင်သွားနိုင်ဒုတိယကတော့ပစ္စေကဗုဒ္ဓတဲ့အများကြီးတော့မကယ်နိုင်ဘူးစွန့်နိုင်တော့တော့ကယ်သွားပါတယ်ဒါကြောင့်မလို့အမတန်ဗုဒ္ဓလို့မတုံတော့ဘဲနဲ့အဆုံးလာပြီးမဟာဗုဒ္ဓအခါတော်နေလို့ဘုန်းကြီးတို့မဟာနဲ့သုံးလိုက်တာဖြစ်ပါဒါကြောင့်မလို့ပြန်ညာကြလို့ရှိရင်ညာ၈နိုင်မှာမိခင်ကြီးများဖြစ်ကြတဲ့ဒေါ်ဥမာမော်နဲ့ဒေါ်ခင်သန်းတွေတို့ဟာမှုထားပြီးတော့ဒေါက်တာဥဖုံဝင်းဒေါ်ယူစာမော်ထွန်းသာသမီများဖြေကြတဲ့ကိုဇဲလွင်ငွေမဟေတီနဲ့မောင်ဖိုးမော်ထွန်းနော်ရန်ကုန်ပြည်လမ်းမိသားစုတို့ကဒီလူကြမ်းခဲ့တဲ့ကာမကုသိုလ်တွေကိုဘုန်းကြီးတို့ချီးမြှောက်တော်အားဖြင့်အနုမောဒနာပြုတော်အားဖြင့်ဗျာဒိဖွားမြင်ဗောဓိပင်နဲ့စံဝင်ဗုဒ္ဓထုမြတ်လှသော
ကဆုံလာပြီမဟာဗုဒ္ဓအခါတော်ညီတောင်မာပြီးသမီးတမဘူဇာတရားပွဲဖွင့်လို့မနေ့ပြညာရှင်းနိုင်မှာကျင့်ပါမှာဖြစ်ပါတယ်တရားတော်ရဲ့အမိကိုတော့ဘုန်းကြီးတို့ဒီကဆုံလာဆိုင်ရာတွေကိုအဓိကဒီပူဇော်ပေးမှာဖြစ်တဲ့အတွက်ကြောင့်ကဆုံလာပြီဖြစ်စဉ်မဟာဗုဒ္ဓဝင်တရားတော်ဘုန်းကြီးတို့ဒီလိုပူဇော်ထားပါတယ် ကဆုံလာပြီဖြစ်စဉ်မဟာဗုဒ္ဓဝင်တရားတော်ပေါ့နော်ကဆုံလာပြီဖြစ်စဉ်မဟာဗုဒ္ဓဝင်တရားတော်အဲ့တော့ဒီနေ့ညကတော့ဘုန်းကြီးတို့ဒါအကျိုးပေါ့တို့ကဆုံလာပြီဖြစ်စဉ်မဟာဗုဒ္ဓဝင်တရားရဲ့အကျိုးပေါ့ဒါဒီနေ့ညအနေနဲ့လေးပြောပြမှာဖြစ်ပါတယ်နောက်တစ်ချက်ကမနေ့ပြန်ဆိုရင်ကဆုံလာပြီ သာသနာအပြည့်မနေ့ပြန်ဟာနှစ်ကူးတဲ့နေပဲလောကနှစ်ကူးကတော့ဗမာနှစ်ကူးခရစ်နှစ်ကူးအဲတရုတ်နှစ်ကူးအမျိုးမျိုးရှိတာပါလေအဓိကကတော့ဘုန်းကြီးတို့ဗမာနှစ်ကူးကတော့ပြီးသွားပြီ1800ရှစ်ဆယ်လေးရနေ62ကူးသွားပြီဤကဲတဲ့တကူလာပြီကျော်73ရနေရကူးသွားတကူလာပြီကျော်73ရနေရဒါ ၁၄ရက်နေ့ကတကူလာွယ်နေ့ရတာ22ရက်ဘုန်းကြီးတို့အောင်မြေအေးချမ်းမှာတရားစခန်းလောက်တာအောင်ပွဲနေ့ပေါ့အဲအဲ့ဒါလည်းလူမသိသူမသိမဟုတ်ဘူးလူသိသူသိပဲဘာကြောင့်ဆိုတော့တကြံနေပါရင်လည်းကူတာအောင်နောက်ခရစ်နှစ်ကူလည်းလူသိသူသိပါပဲအဲ2020နှစ်ဒီဇင်ဘာ31ရက် ဆန္ဒနာကြီးကြော်တာနဲ့နှစ်ကူးတယ်ဆိုပြီးတော့နယူးယီယားတွေလောက်ကြတော့ဒါလည်းလူသိကြအဲကဆုံလာပြီသာသနာနှစ်ကူးတာကြတော့အများမသိကြဘူးเนาะသိကြဒီတို့အပြင်ဗုဒ္ဓဘာသာဝင်တွေတော့မသိကြအဲဒီနားမှာရှိတဲ့ထိုင်းနိုင်ငံတို့ဘာတို့ကတော့သိကြသူတို့ကသူတို့ရဲ့ဒီစားသောက်ကုန်တွေဟိုအစ္စရာတွေလောက်တဲ့အခါမှာသာသနာနှစ်ကိုသုံးတယ် 1964လို့တော့ထုတ်တဲ့နှစ်ကိုလည်း1966လေးဒါပါညာတာမျိုးတော့ခုမနေ့ဖြစ်ဆိုရင်1966ကနေ69ကူးသွားပြီသာသနာနှစ်ပြောင်းသွားပြီဒါသတိထားရမှာသာသနာ2005ရာတပြန်ဆိုရင်66ဒါကရောဘလို့ကူးတာလဲဆိုတော့ဘုန်းကြီးတို့ရောစရာတော်ကြီးမိန့်ထားတာရှိတယ်မြတ်ဗုဒ္ဓအလွန်သာသနာတဲ့အမွန်သာသနာတဲ့ အလွန်သာသနာဆိုတာဘုရားပရိနိဗ္ဗာန်စံပြီးနောက်ပိုင်းရေအတွက်တာကိုအလွန်သာသနာလွန်ပြီးတော့မှအတွက်တဲ့သာသနာအဲ့ဒါ1966ပဲအခု1966အမွန်သာသနာကြတော့ 45ပါသာသနာနဲ့ပေါင်းရတယ်အခုဘုန်းကြီးတို့ရဲ့ဒီလက်ရှိရောက်နေတဲ့ 2566 အဲ့ဒီ 2560 နဲ့ 6 ထဲကိုဒီဘုရားအဖြစ်နဲ့နေခဲ့တဲ့ 45 ပါဘုရားအဖြစ်နဲ့နေခဲ့တဲ့ 45 ပါရှိအဲ့ဒီ 2566 ထဲကို 45 ပါပေါင်းလိုက်ရင်အဲ့ဒါမြတ်ဗုဒ္ဓအမွန်သာသနာဖြစ်တယ်အဲ့တော့ဒီနေ့ဒီမြတ်ဗုဒ္ဓအမွန်သာသနာအဖြစ်တယ်ဒီနေ့အထိပေါ့ 2611 2611ကဘယ်လိုဖြစ်တာလဲဆိုရင် ပရိနိဗ္ဗာန်စံပြီးနောက်ပိုင်းတွေ့တဲ့ 2566 အဲ့ဒဲကိုဘုရားအဖြစ်နဲ့သရုတ်ထင်ရှားဘုရားအဖြစ်နဲ့သတင်းသုံးခဲ့တဲ့ 45 ပါထည့်လိုက်တာ 2566 အပေါင်း 45 ဆိုတော့ 2611 ရတာဒါရှင်းသွားတယ် ဒီနေ့ဒီမြတ်ဗုဒ္ဓအလွန်သာသနာ 2566 အမွန်သာသနာ 2611 အဲ့ဒီမှာလည်အလွန်သာသနာတွေ့ပုံကလွဲပါတယ်ဒီသာသနာတက္ကရာရှောက်တဲ့ထဲလည်းပါပါတယ်ဒွေအထဧကဧကနောတုမာကသာသနာနှစ်ဖြစ်တယ်ဆိုတာလေးရှိတယ်ရောက်စဲကောဇာတက္ကရာထဲမှာဖြိုပလိုက်တဲ့သာသနာနှစ်တွေရှိတယ် အလုံးပေါင်းလိုက်ရင်ဒွေအထဧကဧက1180နှစ်ရှိတယ်ဖြိုလိုက်တဲ့နှစ်တွေမနေဘူးရဲ့
1300အခု85ပေါ့1385တဲကိုဒွေအထဧကဧကဆို1182ပေါင်းထည့်လိုက်အဲ့ဒါ2569ဖြစ်တာဒါမနေ့ပြန်မှဖြစ်မှာဒီနေ့ကတော့မဖြစ်သေးဘူးဘာလို့မဖြစ်သေးတော့ဆိုတော့ကဆုံလာပြည့်မဟုတ်သေးလို့ပေါ့ဒါ1385တဲကိုဖြိုလိုက်တဲ့တက္ကရာပေါင်းနှစ်ပေါင်းပေါ့တက္ကရာမဟုတ်ဘူးဖြိုလိုက်တဲ့နေရွေတပေါင်း1182ဒွေအထဧကဧကနော့တုံမှာကသာသနာနှစ်ဖြစ်တယ်ဆိုတာဒါလွဲပါတယ်ဒါ1385သိရင်1182 1182ပေါင်းထည့်လိုက်ရင်သာသနာနှစ်ဖြစ်တယ်ဖြစ်တာကလည်းကဆုံလားပြည့်နေ့မှာဖြစ်မှာအဲ့ဒီကနန်းဒီကဆုံလားပြည့်အတွင်းဆိုရင်တခုရောအောင်သာသနာနှစ်မကူသေးလို့ဒါရှင်းသွားတယ်အဲ့ရမနေ့ပြန်ဆိုရင်ဘယ်လိုပြောမလဲ1569ဖြစ်သွားပြီသာသနာနှစ် 1569 ကောဇာတရီ1385ကဆုံလာဇန်15ရက်ကဆုံလာပြီအဲအဲ့ဒီမှာမြတ်ဗုဒ္ဓအမွန်သာသနာလည်းပြောင်းသွားပြီအမွန်သာသနာပြောင်းသွားပြီအခုနာပြောလိုက်ပြီအမွန်သာသနာဆိုတာရောက်စေအလွန်သာသနာထဲမှာ45ထည့်ရအလွန်သာသနာကအခုနပြောလိုက်ပြီ2569ကို45ဝါထည့်ရုံပဲအဲဆိုရင် 1612 မနေ့ပြန်သည်မြတ်ဗုဒ္ဓသာသနာနှစ်မျိုးပြောရမယ်ဆိုရင်မြတ်ဗုဒ္ဓအလွန်သာသနာက2569မြတ်ဗုဒ္ဓအမွန်သာသနာဆိုတာဘုရားဖြစ်တဲ့ခြင်းအစတွေ့တဲ့သာသနာခေါ်တာပေါ့အဲ့ဒါကတော့2569ကို45ပါထည့်ရင်2612ဒါမှလည်းပြန်2612ဖြစ်တော့လဲထားပါတော့เนาะဒါမှမလို့ဘုန်းကြီးတို့ဒါဒီနေ့တော့အကျိုးလေးเนาะအကျိုးပေါ့ကဆုံလာပြီးအကျိုးပေါ့ဒီနေ့ရန်ကုန်ရွှေကုန်းစီတော်မြတ်ကြီးမှာရန်ကုန်တိုင်းအတွင်းကဆရာတော်ကြီးတွေနိုင်အောင်တနင်္ဂနွေလုံးမှာရှိတဲ့နိုင်အောင်နိုင်အောင်ဆိုတာလဲရန်ကုန်မြို့ပေါ်ကအဓိကပါရန်ကုန်တိုင်းအတွင်းကအမနာအလဲကျနောက်နိုင်ဘူးနောက်တိုင်းဆိုင်ရာတဲ့ကဂိုင်းတီတီကဆရာတော်တွေနောက်ကျောင်းနေဖုံတော်ကြီးတွေနဲ့တော့ကကြောင်းလိုက်ကိုစားပြုတန်ဃာတော်တွေ11,112ပါဒီနေ့မနေ့ရှင်တော်ဘုရားပေါ်မှာ11,112ပါးတည်းကနောက်ကနန်း3လုံး112ပါးရွှေတုံဘုရားဘဝနဲ့အထက်ပစ္စည်းအောင်တက်ပြီးတော့အနေကစားတင်ပူဇော်ကြ။ကျန်တဲ့11,100ကတော့ပြည်သူရင်မြန်မှာပဲ။အဲဒီမှာသတင်းသုံးပြီးတော့အနေကစားတင်ပူဇော်ကြ။ဒါမနေ့ပြန်ရဲ့အကျိုးအနေနဲ့သူတို့ဆောင်ရွက်ကြတာဖြစ်။အဓိကကတော့ဘုန်းကြီးတို့ကဆုံလာပြီနေ့ဆိုတာထူးမြတ်တဲ့နေ့ဆိုတာဟာအတက်ကပြောခဲ့တယ်လို့ပဲ။လေးချက်ကတော့ပဒါနာပေါ့ဗျာဒိတ်ဖွာမြင်ဗောဓိပင်နဲ့စံဝင်ဗုဒ္ဓเนาะသူမြတ်လာတော့ကဆုံလာပြီမဟာဗုဒ္ဓအခါတော့နေရှေးရသုံးခဲ့တာကြတော့မျိုးမျိုးရှိတာပေါ့လေဗျာဒိတ်ဖွာမြင်ဗောဓိပင်စံဝင်နန္ဒိဗ္ဗံလို့သူတို့လည်းရှိပါတယ်ဗျာဒိတ်ဖွာမြင်ဗောဓိပင်စံဝင်နန္ဒိဗ္ဗံအဲ့ဒါလေးချက်ဆုံးလာပြီထူမထူမြန်နေ့เนาะမမေးမှားကြရန်လို့ထည့်လိုက်ထည့်လိုက်ပေါ့ဖြာဒီဖွားမြင်ဗောဓိပင်စံဝင်နန်းနိဗ္ဗာန်ကဆုံးလာပြီထူမြန်နေ့မမေးမှားကြရန်လို့တို့ထည့်လိုက်အဲတခြားပုဂ္ဂိုလ်တွေမျိုးမျိုးကြပြားတွေရှိပါတယ်ထားပါတော့အဲ့တော့ဘုန်းကြီးတို့ဒီနေ့ဆုံးကတ်တာကတော့အရုံစွမ်းလာစဉ်အရုံစွမ်းနဲ့အချိုးဝဲကမိခင်ကြီးတော်ဦးမမကိုမှုထားပြီးတော့ဒေါက်တာဥဖုံးဝင်းဒေါ်ယူစာမော်ထွန်းသားမောင်ဖုံးမော်ထွန်းနာကိုဇွလင်းငွေနဲ့တမိမဟီတီမိသားစုလာစဉ်တင်ချောင်းအလှ9000ကျပ်လှူပါတယ်တခါတင်ငါပိခရာပစ္စည်းလေးပါအလှူတွေဒါဘုန်းကြီးတို့ခုနပြောခဲ့တယ်လို့ပဲအကြောင်းရောက်လာတဲ့တန်ခါအသက်တွေပေါ့မိခင်ကြီးများဖြစ်ကြတဲ့ဒေါ်မမော်နဲ့ဒေါ်ခန်းတွေတို့ကမှုထား၍ဒေါက်တာဥဖုံးဝင်းဒေါ်ယူစာမော်ထွန်းသားမောင်ဖုံးမော်ထွန်း
ကိုဇွဲလင်းငွေသမီးမဟိတိမိသားစုတို့ကအောင်မြေချံကေတုံပတိပရိယတိစာသင်တဲ့တို့အသက်ရောက်ရှိလာတဲ့ယခုနှစ်ပေါ့15ပါတာမဏိ15ပါတို့အသင်္ကပရိခေပစ္စည်း၄ပါလှူပါတယ်သင်္ကန်းတပိတ်ထာရတောင်းခင်းဆောင်ခြုံတဲ့ခေါင်းစုခေါင်းအုပ်ညနေတို့တပက်ချီချုပ်ခွက်သွားတဲ့စီသွားတဲ့တန်ဆက်ပြဆက်ပြခဲလက်တို့ဘဝနိတိတန်ခင်များလှူထမ်းပါတယ်ဒါလည်းပြညာကြလည်းတိချတရားအနိမောနာပြုချီမြှောက်มาဖြစ်ပါတယ်အဲ့နေ့ဇွန်းနဲ့အချိုဘဲကတော့ညနေဖြော်ရောပေါ့နော်ကိုသူရညာရဲ့မွေးနေ့မင်္ဂလာကုသိုလ်တော်ဖြစ်ပါတယ်ညနေဖြော်ရီတည်တဲ့အလှကတော့နှစ်ဖက်သောပိုးပွားမိွာများကိုအမှုထားယူဥဝင်းအောင်တော်ဝင်းဝင်းမော်ကိုခိုင်စိုးထက်သမီးမတ်ထက်တင်စာနိုင်မြေးမတ်ချူးညံသာနိုင်သမီးခင်လာဝန်းဆန်ပါဝါ97တောက်ရည်တဲ့မိသားစုတဲ့ဥဝင်းမောင်အဲဥဝင်းအောင်ဒဝင်းမော်တို့ရဲ့25နှစ်ပြည့်ငွေရတုအထိမ်းအမှလက်ထပ်မင်္ဂလာကုသိုလ်တော်တဲ့ဒါရတီနေ့ကုသိုလ်ရှင်နေပြောခြင်းဖြစ်ပါတယ်အဲ့တော့ဘုန်းကြီးတို့ဒီခုနပြောခဲ့တဲ့ကဆုံလာပြည့်ဖြစ်စဉ်မဟာဗုဒ္ဓဝင်ဒါမှလည်းပြန်ညာမဟုတ်ခဲ့ဒီနေ့အဲ့ဒီ၄ချက်ကလေးမှာအရင်ဆုံးအချက်ကလေးကိုအဓိကပြောပါဗျာတိတ်ဖွာမြင်ဘောဓိပင်စံဝင်နတ်နိဗ္ဗာန်အဲ့တော့နောက်သုံးခုကတော့ရှင်းတယ်ဖွာမြင်တာမဟာတဂရတရားသုံးခုအဆုံးလာပြီဒါအာလုံးတည်းရဲ့တန်တောက်ချာနေဖွာတာပဲဖွာမြင်တယ်မဟာတဂရတရားသုံးခုနဲ့အဆုံးလာပြီတောက်ချာနေဖွာတယ်ဒါဒါသိပြီလားပါမြင်တဲ့အကြောင်းရာဟောရီပင်မဟာတဂရတရား40အဲမဟာတဂရဒါတရား3ခုနဲ့မှာအခုနအဲဖွားမြင်တာကအဲရောသွားပြီဘုရားဖြစ်တာ ਨੇ ညဆိုဘုရားဒီ69ခုနဲ့ပေါ့လေနော်ဒါခုနတရား3ခုဆိုတာကတော့ဘုရားဖြစ်တာဟုတ်ဘုရားဖြစ်တာကိုပြောတာအဲ့တော့မြတ်စွာဘုရားတရား3ခုနှစ်တက်တော့30နဲ့5နှစ်နော်တက်တော့ဒါ35နှစ်အရွယ်မှာဘုရားဖြစ်တာအဲ့တော့ဖွာတာနဲ့ပြောမဟာတက်တဲ့60နဲ့8ခုမဟာတက်ကလေး68ခုကဆုံလာပြီတောက်ကြနေဖွာဂျာတိတ်ဖွာမြင်ဘောဓိပင်အဲ့ဒါတော့ခုနပြောလိုက်တဲ့တက်တော့35မဟာတရတရား3ခုကဆုံးလာပြီ။ဒါဖျားဖြစ်တယ်။စံဝေနန္ဒိဗံမဟာတရတရား48ခုနဲ့ကဆုံးလာပြီနေမှာပရိနိဗ္ဗာန်စံနေ။ဒါဒါဒီ3ခုကတော့အဲတိတ်ပြောစရာမလိုအောင်အဲတည်နေကြပြီသားပါပဲ။ဒါတရားနဲ့ပတ်သက်လို့ကတော့ဘုရင်တို့နောက်နေမှာပဲအဲအကျဉ်းလေးတွေနဲ့အထည့်ပြောပါပါလေ။အဲအခုကတော့ရှိရဗျာဒိတ်ဆိုတာလေးနည်းနည်းပြောပါဒါလေးရဟိုတည်လဲမတည်ကြတာများတယ်တည်လဲမတည်ကြဘူးအများဖြင့်စိတ်ဝင်စားနေကြတာကတော့ကဆုံလာပြီဘုရားနေဆိုပြီးတော့အဲညောင်ရည်သွန်းတာတွေစိတ်ဝင်စားရတယ်ပေါ့လေဖွားမြင်တာနော်ဖျားဖြစ်တာဒီနေ့ပါဆန်တာဒါတော့ပဲစိတ်ဝင်စားလေ့လာကြဖြာတဲ့ကိုသိမလေ့လာကြအဲမလေးလာဆိုပြောရမယ်ဆိုရင်မြတ်စွာဘုရားလေးတင်ကြီးကဘာတသိန်းကာလတုန်းကဗျာဒိတ်ခံခဲ့တာဟာဒီကဆုံလာပြည်နေပါလို့ဘလို့တိနိုင်တော့အဲလေးတင်ကြီးကဘာတသိန်းတုန်းကဗျာဒိတ်ခံခဲ့တဲ့ဟာကြီးကိုကဆုံလာပြည်နေလို့ဘလို့တိနိုင်တယ်လဲဆိုတော့တိနိုင်တဲ့အကြောင်းချင်းရတယ်ရှိပါတယ်တိနိုင်တဲ့အကြောင်းချင်းရတယ်ရှိဘုန်းကြီးတို့ဒီမင်းကွန်းဆရာတော်ဘုရားကြီးရဲ့မဟာဗုဒ္ဓဝေမှာအတိအကျဆရာကြီးကသုံးသပ်ပြီးတော့ရေးပြထားပါလေ။အဲ့မှာအဓိကဘုန်းကြီးတို့ဒီကဆုံလာပြည့်ဆိုင်ရာမှာပြောချင်တာကတော့ဗျာဒိတ်အကြောင်းကိုပဲကြီးညိုပူဇော်သည်ဖြစ်စေ။ဖွားမြင်တဲ့အကြောင်းကိုကြီးညိုပူဇော်သည်ဖြစ်စေ။ဘုရားဖြစ်တဲ့အကြောင်းကိုကြီးညိုပူဇော်သည်ဖြစ်စေ။ပရိနိဗ္ဗာန်ဆန်တဲ့အကြောင်းကိုပဲကြီးညိုပူဇော်သည်ဖြစ်စေ။လိုရင်းကပါလေ။တော်ရင်ကပါလေတ
ติยုံเนี่ยไม่มีผู้จีนอ่ะมั้ยจีนมาแล้วอติทุสรายาติจีนอติทุตรุตวายปัญญาติเนี่ยติเด้ภูตุฑาเนี่ยติเด้ไม่มีผู้ไม่มีผู้จีนปริยัตนามาปฏิบัติลายาธรรมปฏิเวราอติทุสรายาเอออติตีผู้ทองมาအများစုကတိတ်ပြီးတော့အာမဆိုင်ကြဘူးဆိုတော့အတိထူရဘွားတော့ဘလွယ်။အော်ကြားမှာအကျင့်ခံကျင့်ခံ။အာတပြို့တို့ကဗျာဒိတ်ခံမဲ့ဖရာလောင်းလည်းမဟုတ်ပါဘူးခင်ဗျာ။တပြို့တို့ကဖရာနဲ့ဖွားမြင်တာနဲ့ဒီလိုတော့ဘာဆိုင်မအောင်ခင်ဗျာ။အဲဖရာဖြစ်တာလည်းဖေးသူကသူဖရာဖြစ်တာဒီလိုနဲ့ဘာမဆိုင်မအောင်ခင်ဗျာ။အေးဘာဆန္ဒလဲသူကသူဆန္ဒဒီလိုနဲ့ဘာနဲ့မဆိုင်မအောင်ခင်ဗျာဆိုရင်ဒီလိုမဆိုင်အောင်ပြောလေရတာတော်တော်ဘုရားကိုကြည်ညိုတဲ့ပုဂ္ဂိုလ်ကျတော့ဆိုင်နေဘလို့ဆိုင်တာတော့မြတ်စွာဘုရားသည်ဗျာဒိတ်ခံတဲ့အခါဘာကြောင့်တေချာတဲ့ဗျာဒိတ်ကိုရခဲ့တာလဲဗျာဒိတ်ဆိုတာဘုရားအေကံဖြစ်မယ်လို့ဒီမိန့်ကြားလိုက်တာကြိုတင်ပြီးတော့အဲပြောရရင်တော့အပြည့်ပေးလိုက်တာပဲကြိုတင်ပြီးတော့မှသာဖြည့်ပေးလိုက်တာကြိုတင်ပြီးတော့မှသိအောင်လို့ခါတယ်အင်းပြောပေးလိုက်တာမျက်ကြားလိုက်တာဗျာဒိတ်ကြိုတင်သိပေးလိုက်တာအဲ့တော့မြတ်စွာဘုရားအကြောင်းကိုဘုန်းကြီးတို့ကြည်ညိုတယ်ဆိုတာဟာကျင့်ဖို့သာဖြစ်တယ်သိအောင်လေသိနေတော့ဘာမှမထူးသိသိမသိသိဘာမှမထူးတာမှအပြင်အဲကျင့်မဲ့ပုဂ္ဂိုလ်ကျတော့ထူးတယ်သူသိတာကျင့်ဖို့ဖြစ်တယ်ကျင့်ရင်အတိတူရအဲ့တော့မြတ်စွာဘုရားကိုဗျာဒိတ်ပေးတဲ့အခါဘာကြောင့်ဗျာဒိတ်အပေးခံရသလဲဓမ္မဓမ္မကြောင့်ဓမ္မကိုလေးစားတယ်ဓမ္မအကျင့်နဲ့ဓမ္မအကျင့်ပြည့်စုံဒါပဲဓမ္မကိုလေးစားတယ်ဓမ္မကိုကျင့်တယ်ဓမ္မအကျင့်ပြည့်စုံတဲ့ဗျာဒိတ်ခံထိုက်တဲ့ဂုံဤရှင်ပြည့်စုံတော့မို့လို့ဗျာဒိတ်ပေးတာပဲဒါဟိုနိစ္စယလက်တို့ပြီးတော့အဲဖရာတမုတ်လိုက်တာမဟုတ်ဘူးဒါတမုတ်တာမဟုတ်ဘူးအဲဒီဘက်ဟာတွေကတမုတ်တာကိုနဲ့နှိစတဲ့ပုဂ္ဂိုလ်သမရခံနိုင်မယ်ကိုနဲ့နှိစတဲ့ပုဂ္ဂိုလ်ဝန်ကြီးချုပ်ခံနိုင်မယ်ကိုနဲ့နှိစတဲ့ပုဂ္ဂိုလ်အကြီးကဲတင်နိုင်မယ်ကိုနဲ့နှိစတဲ့ပုဂ္ဂိုလ်အရာထူးပေးလိုက်မယ်အဲ့ဒါတမုတ်တာဖရာကျတော့တမုတ်တာမဟုတ်ဘူးတကယ်ဧကံကိုဖြစ်ထိုက်လို့မို့လို့အတိပေးတာဖရာတစုကနေဖရာတစုကိုတမုတ်လို့မရဘူး။အဲကိုတန်ဒီစားမင်းဖရာလောင်းဖြစ်စီမင်းဖရာလောင်းဖြစ်မှာရောက်ပြလို့မရဘူး။အဲ့တော့ဖရာကိုကြည်ညိုတဲ့အခါအလိကဟိုတာခါရာဘကတန်ယုတ်ထဲမှာလာတယ်။ဂါရဝတုတ်ဂါရဝတုတ်အဲ့ဒီဂါရဝတုတ်မှာလာတဲ့အတိုင်းဖရာရဲ့ကျင့်စဉ်ကိုသိပြီးတော့ကိုကျင့်စဉ်တိုင်းလက်ကျင့်ရမှာဒါပဲ။ဗျာဒိတ်ကြောင့်တည်ပြီးရင်ဖျားဖြစ်ဖို့မဖြစ်ဖို့တွေမဟုတ်ဘူးကိုဗျာဒိတ်ခံဖို့မခံဖို့တွေမဟုတ်ဘူးဖျားဗျာဒိတ်ခံသွားတဲ့ကာလမှာကျင့်သွားတဲ့ကျင့်စဉ်ကိုနှီးမိပြီးတော့ကိုဘဝခရီးကိုလည်းကျင့်ရမှာဒါပဲဘွားမြင်တဲ့အခါဖျားဖြစ်တဲ့အခါပြိတိပံစားတဲ့အခါအဲဘာနဲ့ဘွားတော့ဘာအတွက်ဘွားတော့ဖျားဖြစ်တော့ဘာကြောင့်ဖျားဖြစ်တော့ပရိပန်ဆန်တော့ဘာနဲ့ဆန်သွားတာဒါတွေပေါ့အဲ့မှာခါရဝတုံမှာမြတ်စွာဘုရားကမိတ်ဘူးတယ်မြတ်စွာဘုရားဘုရားဖြစ်ပြီးစပေါ့နော်ဒီဥရဝေလာတော်နေတဲ့စရာမြေကန္နာစိတ်ကြောင်းညောင်မင်းရင်မှာနေတဲ့ချိန်တော့ကတပါးတဲ့နဲ့တွေးကြံမိတာအေးလောကမှာယုတိယာမိခိုရာမရှိဘဲနေရခြင်းဟာဒုက္ခပဲကိုယ်မှာယုတိစရာရှိရမယ်မိခိုစရာရှိရမယ်အဲ့ဒါလိုရိုသေးစရာမိခိုးစရာမရှိဘဲနဲ့နေရတာဒုက္ခပဲသမုဒ္ဒုက္ခဖြစ်ကြောင်းပဲငါဟာဘယ်လိုသမတသမဏပြမဏဘယ်လိုသမဏပြမဏသူတော်ကောင်းကိုအမိပြုတ်ပြီးတော့အယိုးသေးအလေးမြပြုတ်ပြီးတော့နေရပါမလဲလို့ဘုရားတော်ကဘုရားကစဉ်းစားဘုရားစဉ်းစားအဲ့ဒါလည်းအံ့ဩစရာပဲသမသာမောရဖျားဖြစ်တာဖျားသူ့သူတည်ပြီးသားငါအထက်တားလို့မရှိဘူးဆိုတာတည်ပြီးသားငါတက္ကလောကလုံးမှာအေကောအတုလောတယောက်တည်းအတ
တူမရှိဘူးဆိုတာသိပြီးသားဒါလည်းသိပြီးသားဖေရကရိုးသေးစရာမိခိုးစရာမရှိဘဲနေရတာဒုက္ခပဲငါဘလို့တမနာပြမနာကိုအယုသေးအလေးမြအမိတဲပြုပြီးတော့နေရမလဲလို့စဉ်းစားတာကိုကအောင်းစရာကောင်းအများစုကကို့ဘာမှမဟုတ်တာလေးရှိတာနဲ့တော့မြောက်ကြွားမြောက်ကြွားတယ်တီလာလေးနည်းနည်းရှိရင်လည်းမြောက်ကြွားမြောက်တီလာလေးများများရှိရင်ပိုမြောက်ကြွားမြောက်ကြွားလောကဂုံဘုတ်ဒီရှိရင်လည်းအဲ့လိုပဲဘာမဟုတ်တဲ့ဂုံဘုတ်လေးရှိရင်လည်းမြောက်ကြွားမြောက်ကြွားဆရာမရှိတော့ဘူးသအသက်ကြီးတွေပို့ဆိုလေဆရာမရှိတော့ญาติကြီးတွေပို့ဆိုလေဆရာမရှိတော့ဥစ္စာစီးပွားတိုးပွားလေပို့ဆိုလေဆရာမရှိတော့ဘူးဘယ်သူမှဆရာမထင်တော့ဘူးဘယ်သူမှထီမထင်တော့ဘူးအဲ့လိုဖြစ်သွားဖခင်ကျတော့အံ့ဩဆရာဖေရတဲ့တားတဲ့လူမရှိဘူးဆိုတာကြီးသိရတဲ့နဲ့တော့မှဘယ်သူမှမိခုနေရမလဲဒီလိုစဉ်းစားရဆိုတာအံ့ဩစရာအဲ့မှာမြတ်စွာဘုရားတွေးကြတယ်ငါဒီငါချက်ပေါ့နော်တီလာတမာတိပညာဝိမုတ်တိဝိမုတ်တိညာနာတသနာတချို့ကရှင်ယဟန်လို့သာပြောတာဒီမူရင်းပါဠိတွေသူတို့ဖတ်ဖို့ဟန်မတူဘူးတချို့ဘုန်းကြီးတွေချို့ဆရာတော်တွေတိလာကုံတမာတိကုံပညာကုံဝိမုတ်တိကုံဝိမုတ်တိတဒနာကုံ ਨੇ ညာနာလေးတော့ထဲမပါဘူးခိုနေကြဟုတ်ဟာမတူဘူးဖတ်နေကြဟုတ်ဟာမတူဘူးအဲတတိလွတ်နေတဲ့သဘောရှိအဲလူကြီးဖြစ်ရင်ပိုတတိထားမူရင်းတွေ့အောင်ဖတ်ရငါမပြည့်စုံနေတဲ့တိလက်ခန္ဓာတိလာအစုကိုပြည့်စုံဖို့အခြားတမနာပြမနာကိုအမိပြုပြီးတော့နေရမယ်ဆိုရင်ငါတဲ့တာတဲ့ဒီလက်ခန္ဓာဒီလက်အစုတာတဲ့တမနာပြမနာလောကထဲမှာရှိသလားရှိသလားကြည့်တယ်ကြည့်တယ်ကြည့်တယ်ကြည့်လိုက်တယ်လူလောကလည်းနတ်တိနတ်လောကလည်းနတ်တိပြမလောကလည်းအိုးသုံးလောကငါတဲ့ဒီလက်ခန္ဓာဒီလက်အစုတာသူမရှိပါလားအာတမာရိခန္ဓာတမာရိအစုပညာခန္ဓာပညာအစုတခါဝိမုတ်တိခန္ဓာနော်အရတ္တဖို့ပေါ့အရတ္တဖို့ပေါ့အဲ့ဒီဟာလဲတာတူမရှိဘူးတာတူပြောတယ်တူတူတော့မရှိဘူးနောက်ဆိုနံပါတ်5ဝိမုတ်တိညာနာတသနာကိလေသာမှာလွတ်မြောက်မှုအရတ္တဖို့ကိုသိမြင်တတ်တဲ့ပစ္စဝကနာညာဝိမုတ်တိညာနာတသနာလို့ခေါ်တယ်အဲ့ဒါတချို့တခြားလေးလာထားမှာမတူဘူးတိလာကုံတမာရီကုံပညာကုံဝိမုတ်တိကုံဝိမုတ်တိဒသနာကုံ ਨੇ အဲ့လိုဖြစ်တယ်ဝိမုတ်တိညာနာဒသနာကုံညာနာပါကိရိတာမှာလွံ့မြောက်မှုအရတ္တဖို့ကိုသိမြင်တတ်တဲ့ပစ္စောခဏညာငါတဲ့သာသူအိုးသာသူမပြောနဲ့သူတူတော်မရှိအဲ့တော့ငါလောကမှာငါတဲ့သာသူတူတူမရှိဘူးဆိုတော့မဘသူ့ကိုမိခိုးနေရရင်ကောင်းမလဲ။ဟိုဘသူမှမရှိတော့မိခိုးတော့ပါဘူးလို့မတွေ့ဘူး။မိခိုးစရာကိုတွေ့အောင်ရှာတယ်။ဘာသာတွေ့လဲ။ငါအတိထားတဲ့လောကုတ္တရာတရားခိုးပါရှိတယ်။ငါဖျားဖြစ်တုန်းကရထားခဲ့တဲ့လောကုတ္တရာတရားခိုးပါရှိတယ်။အဲ့ဒီငါထိုးထွင်းတိထားတဲ့လောကုတ္တရာတရားကိုသာလေ။အယောသေးအလေးအမြတ်အမိတဲပြုတ်ပြီးတော့မှနေရင်တော့ကောင်းလိမ့်မယ်ဟာဟုတ်တယ်ကောင်းတယ်ကောင်းတယ်သူတို့ဖြစ်အဲ့ဒီအချိန်မှာသံဃာပြမမင်းကြီးလည်းဘုရားစိတ်ကြံသိပြီးတော့ကိုယ်တော်ယောက်ျားဆန့်လိုက်တယ်လို့ဆန်တော်ယောက်ျားကိုယ်လိုက်တယ်လို့ပေါ့လေဘာနာကိုယ်တော်လည်းဆန်တယ်လို့ဆန်တော်လည်းကိုယ်တယ်လို့ပြုံးဆိုပြမပြာကွယ်ပြီးတော့ဘုရားနာလာရောက်အဲသံဃာပြမအပေါ်ယုံလေးပါလေးပခုံးတစ်ဖက်မှာတင်ပြီးတော့မြတ်စွာဘုရားကိုလှုပ်ချပြီးတော့ရှောက်ဘုန်းတော်ကြီးမြတ်စွာဘုရားတဲ့ဒီအကျံဒီတိုင်းမှန်ပါလေ။ကောင်းသောစကားကိုဆိုတတ်သောဆိုတော်မူတတ်တဲ့မြတ်စွာဘုရားဒီအကျံဒီတိုင်းမှန်ပါလေ။ရှေးတော်ကပွင့်ခဲ့တဲ့ဘုရားတွေလည်းပဲအဲ့လိုပဲဓမ္မကိုသာလေအလေးကိုအသေးအလေးမှပြုပြီးတော့နေခဲ့ကြပါလေဘုရားတဲ့။နောက်အနာကလာတဲ့နဲ့ပွင့်မဲ့ဘုရားတွေလည်းပဲဒီလိုပဲဓမ္မကိုသာအယုသေးအလေးမှပြုပြီးတော့နေကြပါလိမ့်မယ်ဘုရားတဲ့။အခုပွင့်တော်မူစွာဖြစ်တဲ့ရှင်တော်မြတ်ဘုရားလည်းပဲဟောဒါပွင့်တော်မူစေပေါ့အခုပွင့်တော်မူစေဖြစ်တဲ့ရှင်တော်မြတ်ဘုရားလည်းပဲတရားကိုယ်တော်လေပစ္စုပန်
ဖျားလည်းပဲတရားကိုသာလည်းအယောသည်အလေးမြပြုပြီးတော့မှအမိသေးပြုပြီးတော့မှနေတော်မူပါဖျားအဲ့လိုလျှောက်အာအဲ့ဒီခါမှာမြတ်စွာဘုရားကဟိုတံပတိလမမြမလာမလျှောက်လေသူကသူဆုံးမြတ်နိုင်ပြီသားတည်ပြီးသားတံပတိမြမဆိုတာကတော့ဒါအမြဲတမ်းဖျားကိုကြည့်နေတော့လာပြီးတော့ထောက်ခံတဲ့သဘောပါပဲဆရာလုပ်တဲ့သဘောမဟုတ်ပါဘူးရေစအတ္တိတာတန်ဗုဒ္ဓရေစဗုဒ္ဓအနာဂတာဒါဒါဒါဟိုအရေးကြီးတဲ့ပိုက်ကလေးမို့လို့ရေစအတ္တိတာအနာဂတာနော်ရေစအတ္တိတာတန်ဗုဒ္ဓရေစဗုဒ္ဓအနာဂတာယောစီတာရဟိတန်ဗုဒ္ဓဘဟုနံတောကနာသနောသဗ္ဗေတ္တမကရုဏောဝိဟန္တုဝိဟရံတိစတထာပိဝိဟရိတံတိဧတာဗုဒ္ဓနာဓမ္မတာတသမာယိအတ္တကာမေနမဟာတမာဘိကင်ခတာတရံမောဂရုကာတာဘောတရံဗုဒ္ဓနာသာသနံအဲ့ဒီခါထာနဲ့တဟံပရိပြမကဘုရားကိုလျှောက်ကောဓမဘုရားကိုလျှောက်အတိတ်ကပွင့်တော်မူပြီးတဲ့ဘုရားအနာဂတ်ပွင့်တော်မူကြမယ်ဘုရားတို့ဟာဒီနာပွင့်တော်မူပြည့်စုံမှုဆဲပေါ့ညာစွာတော်တရားတို့ရဲ့ပူဆွေးခြင်းကိုပယ်ဖျောက်တတ်တဲ့ယခုပွင့်စွာဖြစ်တဲ့မြတ်စွာဘုရားဘုရားသုံးစုကာလအပြင်ရှိပါတယ်ဘုရားထိုဘုရားရှင်အားလုံးတို့သည်သူတော်ကောင်းတရားကိုအယောသည်လေးမှတ်ပြုပြီးတော့နေခဲ့ကြပါတယ်ဘုရားနေတော်မူကြစေပါဘုရားနေတော်မူကြပါလိမ့်မယ်ဘုရားအဲ့ဒါလို့ဘုရားအားလုံးဟာတတ္တမသူတော်ကောင်းတရားကိုအလေးမြတ်ပြုပြီးတော့မှနေခြင်းဟာဘုရားရှင်တို့ရဲ့သဘောတန်ထွားနေရိုးပါပဲဘုရားဒါမှလို့အကျိုးစီးပွားကိုလိုရှိတဲ့ပုဂ္ဂိုလ်ဟာကြီးမြတ်တဲ့ဖြစ်ကိုတောင်းတတဲ့ပုဂ္ဂိုလ်ဟာဒါမှမဟုတ်လိုချိုးစီးပွားကိုလိုရှိတဲ့ပုဂ္ဂိုလ်ကြီးမြတ်တဲ့ဖြစ်ကိုတောင်းတပြီးတော့မြတ်စွာဘုရားတို့ရဲ့အဆုံးအမတွေကိုအောက်မေ့တရိယာပြီးတော့သူတော်ကောင်းတရားကိုအလေးမြတ်ပြုရပါမယ်ပြုရပါမယ်ဒါလေးပါဒါအတဂရဘကတန်ရုံမှလာတဲ့ဂါရဝတ်ကိုပြောလိုက်တရားမလို့ဘုန်းကြီးတို့ဗုဒ္ဓနေ့ခန္ဓာကျင်းပါတယ်ဒီဘုရားနဲ့ဆက်ပြီးတော့ကြီးညိုရတယ်ဆိုတာဓမ္မကာရဝါပြုဖို့ပဲဓမ္မကာရဝါဆိုတာရှိခုအခြားနေကိုပြောတာမဟုတ်ဘူးဓမ္မကိုသိအောင်လုပ်တယ်သိတဲ့အတိုင်းကျင့်တယ်ဒီခါမှအတိတူတွေရတယ်ဒါပဲကျင့်တယ်ဆိုတဲ့ခါမှခាយကံဝစီကံမနောကံကိုကျင့်တယ်နေနေညာညာကျင့်တယ်မနေ့လေးတွေနေ့လေးတွေညာလေးတွေမဟုတ်ဘူးနေနေညာညာကျင့်တယ်ကံတော်မလို့မှကျင့်ပြောရရင်တော့ဒီဓမ္မအာယုံအမြဲတမ်းထုံးပြီးတော့ထားတရားမလို့မြတ်စွာဘုရားနဲ့ဆက်ပြီးတော့ဘုန်းကြီးတို့ဒီဗျာဒိတ်နဲ့ပတ်သက်တာလေးနည်းနည်းပြောပါဒီမြတ်စွာဘုရားဟာလွန်ခဲ့တဲ့၄သိန်းချင်းနဲ့ကဘာတဲ့သိန်းပေါ့လေအဲ့တုန်းကသူမိတာဆိုတဲ့ရည်သေးဖြစ်တယ်အဲ့ဒါအားလုံးကြားဘူးတဲ့အတိုင်းပဲတိမင်္ဂရာဖရာနဲ့ဆုံနေပါလေတိမင်္ဂရာဖရာနဲ့တန်ဃာတော်ကြီးကြွလာမဲ့လမ်းမှာလမ်းပြင်နေတာပါလေလမ်းပြင်အဲ့လမ်းပြင်နေတဲ့အချိန်ခါမှာဖရာကြွလာတယ်သူပြင်တဲ့လမ်းမပြီးသေးဘူးအပြီးသေးဘူးအချင်းချင်းပြောရလို့ရှိရင်အဲ့ဒါဖရာနဲ့ဆုံသွားပြီဆိုတာဆုံးသွားတဲ့အခါမှာသူမေတာရှင်ရသေးကဘုရားစုပန်ဘုရားစုပန်ဒီခါမှာဒီမင်္ဂလာဘုရားကသူမေတာရှင်ရသေးရဲ့ဒီရှိတဲ့ဘက်ပေါ့လေအဲ့ဒါအဲ့ဒီမှာကောင်းရင်သားလေးပေါ့သူကခန္ဓာကိုတရားခင်ပြီးတော့လျောင်းနေတော့သူမေတာရှင်ရသေးရဲ့ကောင်းရင်သားလေးမှာဘုရားကတိမင်္ဂလာဖရာကရက်ပြီးတော့အမှန်တော့မှာတန်ဃာတော်ဒီရလည်းအများကြီးပါလေတန်ဃာတော်၄သိန်းတော့ပါတော့တန်ဃာတော်၄သိန်းတော့ပါအဲ၄သိန်းပါလာတဲ့တန်ဃာတော်တွေကိုအဲ့ဒါမြတ်စွာဘုရားကမိတ်တယ်ပါမိတ်ဒီသူမေတာရသေးဟာ၄သိန်းနဲ့မကပါဘူးနဘေးမှာလည်းအခုနဟိုလူတွေတရားဓမ္မတွေအများကြီးပါပဲဒီသူမေတာရသေးဟာဖရာဖြစ်ဖို့ရန်ဤတံပြီးတော့မှဟောဒီရွှွညွန်ထဲမှာ
လျောင်းဆက်နေတယ်တဲ့ပြောရတော့ပြီးမလားဆိုပြီးတော့ပြီးအောင်ဆိုပြီးတော့မပြီးဘူးအဲတရားခင်တာမပြီးတယ်အဲ့ဒါမပြီးတာလည်းပဲနည်းနည်းနောက်ကျသွားတာလည်းပါတယ်သူယူလိုက်တာနောက်ကျနောက်သူတကိုးရှိတယ်တကိုးနဲ့ပြင်လိုက်ခဏလေးနေမှာပေါ့ဒါမှမဟုတ်မဖြစ်ဘူးမဖြစ်ဘူးတကိုးနဲ့ပြင်ငါခန္ဓာကိုယ်နဲ့ပဲအထုပ်ပြီးတော့ခါရဆိုင်ပြီးတော့ငါပြင်မယ်ဆိုပြီးတော့ရိုးရိုးဒီအစွမ်းနဲ့ပဲပြင်တာဒါကြောင့်မလို့လဲမမီတာဖြစ်ချင်နေအဲ့တော့ဒီသူမေရာရေသိဟာဘုရားဖြစ်ဖို့ရည်တမ်းပြီးတော့ရွှေညံကြောင်းထဲမှာလျောင်းနေတယ်ဒီရေသိရဲ့တောင်းတခြင်းပြည့်စုံမလားမပြည့်စုံဘူးလားမြတ်စွာဘုရားအနာဂတနာညံနဲ့ကြီးလိုက်တဲ့ခါကျတော့ဩဒီကဘာကနောက်လေးသိင်ချင်းနဲ့ကဘာတသိင်ကာလရောက်ရင်ဂေါရမဘုရားအမိနဲ့ဧကံဘုရားစင်စီဧကံဖြစ်လိမ့်မယ်ဘုရားကမြတ်စွာဘုရားသိတယ်သိတယ်သိတာကြောင့်မလို့အဲ့ဒီရန်ရှင်တို့ပရိသတ်ရဲ့အလယ်မှာကိုးကားတာပတ္တထာဣမံတာပဒံဒီရည်သေးကိုကြည့်ကြဆိုပြီးတော့ကိုးကားတာနဲ့ပြာဒိဋ္ဌကပြွေချခဲ့တယ်ဒီပင်္ဂရာဖရာရဲ့ပြာဒိဋ္ဌကအဲဘုန်းကြီးတို့ပါဠိတော်မဖတ်တော့ဘူးနဲ့မြန်မာလိုနည်းနည်းဖတ်ပြောပြောလိုက်ဘာကြောင့်ဆိုဒီပင်္ဂရာဖရာရဲ့ပြာဒိဋ္ဌကတချို့မကြောက်ဘူးဒီပင်္ဂရာဖရာပြာဒိဋ္ဌပေးတယ်ဆိုတာပဲကြောက်ဘူးလားပြာဒိဋ္ဌဘလောက်ပေးလိုက်မှဘလို့ပေးမှမကြောက်ဘူးကိုးကားတာရဟန်းတို့စံကျစ်ကိုထုံထားတဲ့ထက်မြက်တဲ့အကျင့်နဲ့ပြည့်စုံတဲ့ဒီရည်သေးကိုကြည့်ရှုကြဟောရဟန်းရဟန်းတော်ဒီလေးသိန်းကိုမြတ်စွာဘုရားဒီမနာဘုရားကြည့်ခိုင်းတာရဟန်းတို့စံကျစ်ထုံထားတဲ့ထက်မြက်တဲ့အကျင့်နဲ့ပြည့်စုံတဲ့ဒီရည်သေးကိုကြည့်ရှုကြဒီရည်သေးဟာဒီကဘာကနောက်ရေးတွဲလိုက်ရင်လေးသိန်းချင်းနဲ့ကဘာတသိန်းထက်မှာလူတော်မှာမှာဘုရားစင်စစ်ဧကံဖြစ်လိမ့်မယ်ဒီစကားလေးဟာဖြာရည်ရဲ့အဓိကအနှစ်သာရစကားလေးပါဒီသူမေတ္တာရသေးဟာနောင်ဘုရားဒီဖြစ်တဲ့ကာလမှာပေါ့နော်ကပိလဝနေပြည်တော်ကနေတော်ထွက်ကပ္ပထာလို့အာထုတ်ဒုက္ခရာစရိယာတွေကျင်းအစဘလာညောင်မင်းရဲ့မှာတရင်သုံးပြီးတော့ဗောဓိဝင်ရဲ့မှာခဏနိုစွမ်းအကတ်ခံပြီးတော့နေရစနာမြေခန်းကိုကြွားလိုက်မယ်ကြည်စမ်းကြည်စမ်းလေးတင်ချေကဘာတသိန်းကြရင်ဖြစ်မဲ့ဟာကိုဘုရားရှင်ကကြိုတင်အသိပေးနေတာအဲ့ဒီဘုရားဖြစ်ကနေဖြစ်တဲ့အလောင်းတို့ဟာနေရင်စရာမြေကမ်းမှာကနာနုဇွမ်းကိုဖုံးပေးပြီးတော့နတ်ဒီစီမံနဲ့လမ်းကနေပြီးတော့ဗောဓိပင်ရှင်ကိုကြွားလိုက်မယ်ဒါဒီပင်္ဂရာဘုရားပြောတာနော်မိန်းနာဘောဓိမင်းရင်ကိုရောက်သွားတဲ့အခါမှာတပ်ပညုတညံရဲ့ကြည်လင်ရာဖြစ်တဲ့မဟာဘောဓိမန္တန်ကိုလက်ရာရထားပြီးတော့လက်ရာပဲထားပြီးတော့တောင်ဘက်အနောက်ဘက်အနောက်ကနေမြောက်မြောက်ကနေအရှိလှည့်ပြီးပြီးတော့ပြီးတော့မိမိရဲ့တာလွန်သူမရှိတဲ့နော်ညံမြတ်တဲ့ကြောစောချင်းကုန်တဲ့ရှိတဲ့ကောရမမြတ်စွာဘုရားညောင်ဘုရိပင်မှာတစ္ဆာလေးပါးတရားကိုထူထင်သိလိုက်မယ်ဘုရားစင်စစ်ဧကံဖြစ်မယ်အတိကြောင့်ဒုကောရမဘုရားရဲ့မေတော်ကမာယာဒေဝီခမီးတော်ကသုဒ္ဓရဏဘုရားရဲ့ဘွယ်ကတော့ကောရမအမိဖြစ်လိုက်မယ်အာသောကုံခန့်ယဟန္တာဖြစ်ပြီးတော့ဘုရားဖြစ်သွားပြီတဲ့ကာလမှာအဲ့မှာတပည့်တွေရောက်လာမယ်တဲ့အာသဝလွရှင်ရာကကင်းပြီးတော့ငြိမ့်တဲ့သောစိတ်ရှိတမာတိခံကြည်တဲ့ကောလိတနဲ့ဥပတိတတို့ဟာမြတ်သောအခတာဝကတပည့်အစုံဖြစ်ကြလိမ့်မယ်အာနန္ဒယဟန်အလုတ်ကျွေးဖြစ်ပြီးတော့ဒီဂေါတမဘုရားကိုလုတ်ကျွေးလိမ့်မယ်အာသဝကင်းနော်တမာတိရှိတဲ့ခေမာထေရီနဲ့ဥပလွန်ထေရီမတွေဟာအေအခတာဝိကတပည့်မအစုံဖြစ်ကြလိမ့်မယ်ထိုမြတ်စွာဘုရားပွင့်မဲ့ဗောဓိပင်ကတော့ဖြင့်ညောင်ဘုဒ္ဓဟိပင်ပါပဲအဲ့ဒါဒီမင်္ဂလာဘုရားရဲ့ญาတိကိုးခါထားပဲအဲ့အဲ့လိုနဲ့မြတ်စွာဘုရားကญาတိပေးလိုက်တဲ့ခါကျတော့နတ်ဒီလူတွေဟာဒီရသေးရတာမန်ရသေးမဟုတ်ဘူးနောင်ပွင့်မဲ့ဘုရားမျိုးစီစင်စစ်ဖြစ်တဲ့ဆိုပြီးတော့အဟဝမ်းမြောက်ဝမ်းသာခါတဲ့ကောင်းချီးတွေလက်ပမောက်တွေပေးကြတောင်းတော့လက်ကရာကရောက်လာတဲ့နတ်မြမာတွေကလည်းအခုကောင်းချီးတွေပေးကြသ
တလောကလုံးရဲ့ကိုကိုရဖြစ်တဲ့ဒီဒီမင်္ဂလာမြတ်စွာဘုရားရဲ့အဆုံးအမတရားတော်ဒီကိုငါတို့ကျင့်တာတကယ်လို့တို့ဉာဏ်မမီလို့ပါရမီမပြည့်လို့တို့ဒီဘုဒီဘုရားတတော်တင်ရှားဘုရားလက်ထက်မှာဒီတရားသူတရားမြတ်တွေတို့မရလဲအောင်ရှိအောင်တော့ဟာနောင်ပွဲမယ်ဟောဟောဒီကောဓမာဘုရားလောင်းငါတို့ခုဖူးနေရပြီအဲ့ဒီလက်ထက်ကျရင်တော့တရားသူရတဲ့ပုဂ္ဂိုလ်တွေငါတို့ဧကံဖြစ်တော့မှာပေါ့အူမာအပြင်ရီမြေကန်းလာပြီးတော့ကူတဲ့ပုဂ္ဂိုလ်ဟာဟိုဘက်ကန်းကိုကူလိုက်တဲ့အခါမှာသူကရေစည်းရမျောသွားတဲ့အခါကျတော့လိုရာကန်းကိုချက်ချင်းဒီမရောက်နိုင်ဘူးအောက်နားလေးနည်းနည်းပါသွားတယ်အောက်ကျလည်းကိစ္စမရှိဘူးအောက်စိတ်ကန်းလည်းပဲဟိုဘက်ကူလို့ရတော့အဲ့အောက်စိတ်ကန်းလည်းပဲအဲ့ဒါဟိုဘက်ကန်းကိုရောက်ပါသွားတယ်ကူသွားတယ်အဲ့လိုပဲတို့ဒီမင်္ဂလာဘုရားထံမှာတရားကျင့်လို့တရားတို့မရသေးဘူးဆိုရင်တော့မတို့အားမငယ်ဘူးကောရမဘုရားပွင့်တဲ့ခါကြလို့ရှိရင်ငါတို့ဒီတရားရတဲ့ပုဂ္ဂိုလ်တွေဖြစ်မှာဆိုပြီးတော့တရားရရပါလို့ဤဆိုပြီးတော့ဆုတောင်းပတ္ထနာပြုကြတယ်နော်အဲဒါလိုနဲ့ဒီပင်္ဂရာဘုရားဒါဗျာတွေစကားကြားပြီးတော့မှအဲ့ဒါကြွသွားတယ်ဗောဗျာကျန်တဲ့ရဟန်းနေပူဇော်လိုက်ထားထားလိုက်ပါတော့အဲ့ဒီခါမှာအလောင်းတော်ကလည်းငါဖရာဖြစ်တော့မှဧကန်နေဆိုပြီးတော့ပီတိတွေဖြစ်အဲ့ဒီပီတိတွေဖြစ်နေတဲ့အချိန်ခါမှာပဲနမိတ်ကြီး32ပါးထင်ရှားဖြစ်တယ်ဒါကတော့ဖရာအလောင်းကတော့မသိပါဘူးနတ်တွေကသိပြမာတွေကသိသိတဲ့အခါကျတော့အဲ့မှာတင်မလင်းခွေထိုင်နေတဲ့ဖရာအလောင်းဘေးမှာနတ်ပြမာတွေကပြောတော့တာသူမိသားအရင်အရှင်အသေးမြတ်ရှိရှိဗျာဒိတ်ခံတဲ့ဘုရားလောင်းနေဗျာဒိတ်ရပြီးစားတော့ကဒီလိုအချိန်မျိုးမှာနမိတ်ကြီး32ပါးထင်ရှားပေါ်ခဲ့တယ်အဲ့ဒီနမိတ်ကြီး32ပါးအခုလည်းပေါ်နေပါတယ်ဟောနော်ဒါဘုရားလောင်းနေဗျာဒိတ်ခံတဲ့အချိန်ကမှာပေါ်မြဲဖြစ်တဲ့နမိတ်ကြီး32ပါးဒီနေ့လည်းထင်ရှားပေါ်နေပါတယ်ဒါကြောင့်မလို့အရှင်ဟာမချို့ဧကံဘုရားဖြစ်မှာဆိုပြီးတော့အတန်ကြီးအကျယ်ကြီးနဲ့ကိုခါတယ်။ဝိုင်းဟောကြ။နိုင်ပြမာလေး။အဲအဲ့ဒီနောက်ဒီနမကြီး32ပါးတခုချင်းတခုချင်းပြောပါတယ်။ဘုန်းကြီးတို့လိုရင်းလေးပဲကြော်ပြောပါမယ်။သုမိတာရှင်ရသေးမြတ်။ရှိရှိဘုရားအလောင်းတော်တို့နိယတဗျာဒိတ်ခံနေနေမှာတဲ့။ရှိရှိကဘုရားကြီးနော်။နိယတဗျာဒိတ်ခံနေနေ။ဒီစကြဝဠာတိုက်တောင်းမှာငရဲမီတွေငိမ့်ကြတယ်တဲ့ဒီနေ့လည်းပဲအဲ့ဒါငရဲမီငိမ့်နေတော့ရောက်အရှင်မြတ်ဒီဖះစင်စေဧကံဖြစ်လိမ့်မယ်နော်ကြော်လိုက်ပါမယ်32ပါးတဲ့ကလိုရင်းလေးသုံးမိတာအရှင်သူမြတ်ရှေ့ရှေ့ဖះလောင်းနေနီးရတာဗျာလေးခံယူရတဲ့ခံယူတဲ့နေ့မှာကောင်းငင်အပြင်မှာကြဲတာရာအပေါင်းနေနောက်နက်ခတ်ဒီအမတန်တင့်တယ်ချာမြေဖြစ်တယ်တဲ့ဒါအဓိကရှိရှိဘုရားလောင်းနေနေတာဗျာဒိတ်ခံတဲ့အခါမှာကောင်းငင်ပြင်မှာခြေတရားအပေါင်းနက်ခတ်ဒီတင့်တယ်ကြမယ်ဖြစ်တယ်ဟောဝိတာခာနက်ခတ်ဒီလာပြီးဝန်းနဲ့ဆန်းရှင်နေဝိတာခာနက်ခတ်ကစုံလာပြီးဝန်းနဲ့ဆန်းရှင်ယနေ့လည်းပဲအဲ့ဒီနမိတ်တွေထင်နေပါလေဒါကြောင့်အရှင်သူမြတ်ဒီမချွတ်ဧကံဘုရားဖြစ်ပါလိမ့်မယ်အဲ့ဒါအဓိကဖြစ်သွားဒီကောင်းငင်ရကျေတာရနက်ခတ်တွေကိုကြည့်ပြီးတော့ဒါနတ်ပြမာတွေကနမကြီး32ပါးထင်ရှားဖြစ်တော့ပြောတာအဲအဲ့ဒီမှာဝိတာခာနက်ခတ်နဲ့စမ်းရှင်နေတဲ့ဒါနမကြီး32ပါးနဲ့အဲ့ဒါပါတယ်အဲ့ဒီစကားဟာအဓိကပါပဲတဲ့ဝိတာခာနက်ခတ်နဲ့စမ်းရှင်တဲ့အချိန်ဆိုတာဟာကဆုံလာပြင်းနေဖြစ်ပါတယ်ရှင်ရှင်ဘုရားလောင်းတော်ဒီဖြာရိတ်ခံနေနေဒီကဆုံလာပြင်းနေဆိုတာအဲ့ဒီစကားကိုကြည့်လို့သိရပါတယ်ဟုတ်ပြီရှေးရှေးဖရာတွေဟာအဲ့ဒီကစုံလာပြင်းနေမှာဗျာဒိတ်ခံနေနေမှာအခုလိုဝိတာခနဲ့ခနဲ့ဆန့်ရှင်နေဆိုတော့ဟောအခုသူ့မိသားရှင်ရည်သေးဗျာဒိတ်ခံနေနေဟာလည်းပဲဝိတာခနဲ့ခနဲ့ဆန့်ရှင်နေတာဖြစ်တဲ့ကြောင့်ကစုံလာပြင်းနေပဲနော်အဲ့လိုမျိုးရှေးရှေးဖရာလောင်းနေဗျာဒိတ်ခံနေနေမှာဝိတာခနဲ့ခနဲ့ဆန့်ရှင်တယ်ကောရမဘုရားအလောင်းဗျာဒိတ်ခံနေနေမှာလဲဝိသခဏခဏနဲ့ဆန်းရှင်ခဲ့ပါတယ်ဒါကိုကြည့်ပြီးတော့ဘုန်းကြီးတို့မြတ်စွာဘုရားကိုဒါဗျာဒိတ်ခံနေနေဟာကဆုံလာပြီနီလို့
တယ်လို့ပြောရခြင်းဖြစ်ပါတယ်ကျန်တဲ့အကြောင်းအရာတွေကတော့အများကြီးရှိပါတယ်ဘုန်းကြီးတို့ဒီနေ့ကတော့မိတ်ဆက်သဘောလောက်ကလေးပါပဲဒါကြောင့်မလို့ဒီမနေ့ပြန်ညဟောမဲ့ဖြာရီဖွားမြင်ဘောဓိပင်နဲ့သံဝင်ဗုဒ္ဓထုမြတ်လာတော့ကဆုံလာပြီမဟာဗုဒ္ဓအခါတော်နေ့ဓမ္မပိတ္တမြတ်ဓမ္မပူဇာတရားပွဲရဲ့အကျိုးအနေနဲ့ဒီနေ့ညဟောလိုက်တဲ့ကဆုံလာပြီဖြစ်စဉ်မဟာဗုဒ္ဓပင်တရားတော်ဒါဘုန်းကြီးတို့တလောက်ပါပဲနော်ရကုသိုလ်ရှင်ဤအားလုံးမြန်မာနိုင်ငံနိုင်ငံသားဤအားလုံးဗုဒ္ဓနိကျဓမ္မကာရဝတရားကိုလေးစားပြီးတော့မှကိုယ်ကိုယ်တိုင်သူတော်ကောင်းဖြစ်အောင်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်း